အားလုံးပဲမင်္ဂလာပါကိုရဲမရှင်မကြိုဆိုပါရစေဒီနေ့မှာတော့ဂျပန်ဘာသာစကားမှာအရေးပါတဲ့ tag font လေးရဲ့အသုံးလေးတွေကိုဆွေးနွေးပေးသွားမှာဖြစ်ပါတယ် tag font ကို buff ကလေးတွေကို tag font ပြောင်းပြီးသွားတဲ့အခါမှာ tag kurasai ဆိုတဲ့ပုံစံမျိုးနဲ့ပထမဦးဆုံးအသုံးပြုလို့ရပါတယ် tag kurasai ဆိုတဲ့အဓိပ္ပာယ်ကတော့အဲ့ဒီ tag font လေးပြောင်းထားတဲ့ buff ကလေးတွေကိုလုပ်ပေးပါသို့မဟုတ်အဲ့ buff ကိုလုပ်ပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာအဖြစ်ပြောမယ်ဆိုရင် kashimas ဆိုတာကလမ်းပေါ့ဗာလဲငှားပေးတယ်ဆိုရက်ငှားတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ကိုကနေတရားတယောက်ကိုငှားမယ်ဆိုလို့ရှိရင်ပစ္စည်းတစ်ခုကိုငှားမယ်ဆိုလို့ရှိရင် kashimas ဆိုတဲ့အသုံးသုံးပါတယ်အဲ့တော့ kashite kudasai လို့ပြောမယ်ဆိုလို့ရှိရင်ငှားပေးပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့တာဘဲတဲကူရာဆိုင်ဆိုလို့ရှိရင်တော့တာဘဲမတ်ဆိုတာကစားသည်ဖြစ်တဲ့အတွက်တာဘဲတဲကူရာဆိုင်ဆိုရင်တော့စားပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ခါရှိတဲကူရာဆိုင်ကိုစားငှားပါလို့မပြောဘဲနဲ့ငှားပေးပါလို့ယဉ်ကျေးကျေးဘာသာပြန်လို့လည်းရတယ်လို့ငှားပါဆိုတဲ့အဓိပ္ပာယ်နဲ့လည်းအတူတူပဲဖြစ်ပါတယ်ဒါကိုတော့တင့်တော်သလို verb ပေးပါသို့မဟုတ် verb ပါဆိုပြီးတင့်တော်သလိုအသုံးပြုနိုင်ပါတယ်အဲ့တော့ခါရှိတဲကူရာဆိုင်ငှားပေးပါတာဘဲတဲကူရာဆိုင်စားပါ non de kurasai နော်မီမတ်ကနေလာတဲ့ non de kurasai ဆိုရင်တောက်ပါစသဖြင့်စားပါတောက်ပါယူပါအဲဗာလဲငါပေးပါစသဖြင့်အဲ့လိုမျိုးပြောတဲ့အခါမျိုးတွေမှာ de kurasai ကိုအသုံးပြုပေးရပါတယ်အဲ့တော့နမူနာလေးတွေကတော့ kashimas ကနေပြီးတော့ kashite kurasai ငါပေးပါtabemas ကနေပြီးတော့ tabete kurasai စားပါ nomimas ကနေပြီးတော့ non de kurasai တောက်ပါမိမတ်ကြည့်တရားနေပြီးတော့မစ်တဲခူရာဆိုင်ကြည့်ပါမိဆဲမတ်ပြတရားနေပြီးတော့မိဆဲတဲခူရာဆိုင်ပြပေးပါစသဖြင့်စကားလုံးလေးတွေသုံးလို့ရပါတယ်အိုရှီယမတ်အိုရှီယမတ်ဆိုတာကသင်ကြားသည်ပြောပြသည်ဆိုတဲ့အဓိပ္ပာယ်ပါအဲ့တော့အိုရှီယမတ်အိုရှီယတဲခူရာဆိုင်သင်ပေးပါစသဖြင့်တဲ့ဖောင်လေးတွေပြောင်းတတ်မယ်ဆိုလို့ရှိရင်တဲ့ခူရာဆိုင်သည် verb ပေးပါ verb ပါဆိုတဲ့အသုံးနဲ့အသုံးချလို့ရမှာဖြစ်ပါတယ်